အားလုံးမင်္ဂလာခင်ဗျာကျွန်တော်တို့ရဲ့ Taiwan Computer Hardware Network Training and Solution Center မှာကျေးဇူးပါတယ်ကျွန်တော်နာမည်ဆိုစုပ်ပါခင်ဗျာကျွန်တော်ဒီနေ့ Professional Blood Online Class မှာသင်နေတဲ့သင်ခန်းစာ Lesson 29ရောက်ပါပြီဒီ Lesson 29မှာကျွန်တော်က Disk Management သင်ခန်းစာကိုသင်ပါမယ်အဲ့ဒီ Disk Management မှာရှိသင်ခန်းစာမှာ GUI နဲ့သင်ပြီးတော့အခုသင်ခန်းစာမှာတော့ကျွန်တော်တို့က CLI လို့ခေါ်တဲ့ Command Line Interface နဲ့ဒီ Hard Disk ကို Management လုပ်တဲ့ဟာကိုကျွန်တော်သင်ပါဖြစ်ပါတယ်ဟုတ်ပြီနော် Okay အဲ့တော့ကျွန်တော်တို့ slide လိုက်ကြည့်အောင်နော်ကျွန်တော်လည်းဒီလိုအဲ့တော့ကျွန်တော်ရင်းဦးဆုံး dnskmgmd.msc ကနေပြီးတော့ဒီ virtual head disk တစ်ခုကိုကျွန်တော်ဆောက်လိုက်မယ်နော်အရှင် create vhd browse virtual head disk file ထုတ်မယ်နေရာကိုကျွန်တော် desktop လို့ယူလိုက်မယ်နော် desktop မှာ this mng mnt disk management cli ပြန် site ကိုကျွန်တော် 500k ယူလိုက်မယ် office name တော့ dynamic level တော့မယ်နော်ကျွန်တော်ရှေ့တင်ခန်းစာမှာရှင်းပြတယ် face ဆိုရင်လက်ရှိ headed area site headed area site တဲ့เนาะ less than equal ပေါ့เนาะနည်းဒါမှမဟုတ်များရင်ကျွန်တော်တို့ face တုံးမယ်အကယ်၍မှာကိုယူရတာ head original headed area site ထက်ပိုများတယ်ဆိုရင်တော့ dynamic gradient နဲ့သွားမယ်เนาะနှုတ်ဆိုရင်မရလို့ okay ပြီးရင်ဒီမှာ pull လာပြီဆိုရင်ကျွန်တော်တို့ right click initialize ဆိုပြီးတော့ယူလိုက်မယ် npi တိုက်တင်မယ်ရင်လောက်ပြမယ်เนาะโอเคပြီးမှာကျွန်တော်တို့ run box ကနေပြီးတော့ယူလို့ cmd လို့ရတယ်ဒီမှာပေါ့အဓိကကဘာလဲဟိုဘက်ဝင်ရတာအဓိကလေဒီ man disk management ကိုကျွန်တော်တို့လုပ်တဲ့နေရာဘယ်နေရာလဲဆိုတော့ window တင်ခံနေမှာကျွန်တော်တို့ဘာနှိပ်လို့ရလဲ app ဒီ shift f10 လေးကိုနှိပ်လိုက်တဲ့အခါမှာဘာပေါ်လာမလဲဆိုရင် command block ပေါ်လာပါအဲ့ဒီ command block မှာကျွန်တော်တို့ပေါ်လာတဲ့ command block နေရာမှာကျွန်တော်တို့ကဘာလုပ်မလဲဆိုရင်ဒီလို command တုံးပြီးတော့ dispatch command ကိုအဓိကထားပြီးတုံးပြီးတော့ကျွန်တော်တို့ဒီ partition ပိုင်းမှာပေါ့နော်မနေ့ကောကိုစိတ်ကြိုက် partition ပိုင်းနဲ့အနေထိုင်လို့လုပ်မှာပေါ့အဲ့တော့ကျွန်တော်အရင်ဆုံး primary device ရဲ့ logical သုံးပိုင်းအပိုင်းပြဟုတ်ပြီလားအဲ့တော့ဒီ head disk ပါမှာအဲ့တော့ disk တွေကို management လုပ်ခြင်း disk part dispatch လို့ရလိုက် dispatch အောက်ကနေသွားရမယ် command block မှာဟုတ်ပြီနော်အခုဆိုရင်ကျွန်တော်ဘယ်အောက်ရောက်ဝင်လဲဆိုရင် dispatch အောက်ကိုရောက်သွားပြီဟုတ်ပြီနော်အမှကျွန်တော် list disk list disk ဆိုတော့ကိုယ့်ရဲ့စက်ထဲမှာရှိတဲ့ head disk တွေကိုကြည့်ရအောင်နော်ကိုယ့်ရဲ့စက်ထဲမှာ head disk တွေကျွန်တော်ခုရှိလဲဆိုတော့ကြည့်ရခမ list disk 0ရဲ့1ရရှိတယ်0ကတော့တကယ် real head disk 1ကတော့ virtual head disk ဒါပေါ့နော်အဲကျွန်တော်တို့ပိုင်းမှာကျွန်တော်တို့လုပ်ထားတဲ့ virtual head disk ကိုပိုင်းမှာဆိုတော့ကျွန်တော်ပြောချင်တာကဒီ virtual head disk ကိုဘာလို့ပိုင်းမှာလဲဆိုရင်ဒီ virtual head disk မှာကျွန်တော်ကဒီစာလုပ်မှာပေါ့နော်စာလုပ်မှာပေါ့နော်တကယ်ဆိုရင်တကယ် real head disk ကိုကျွန်တော်ကပိုင်းရမှာခုနကျွန်တော်ပြောတဲ့ window မတင်ခင်မှာဒီကိုယ့်ရဲ့ head disk ကိုစိတ်ကြိုက်ပိုင်းမှာပေါ့နော်ကိုယ့် head disk ကလည်းအလွတ်ဖြစ်နေမှာရမှာလေနော်အလွတ်ဖြစ်နေမှာရမှာအဲ့ဒီအလွတ်ကြီးကိုကျွန်တော်ဘာလို့လဲမလဲစိတ်ကြိုက်partition ပိုင်းတဲ့ခါကျရင်ကျွန်တော်တို့ဒီ command တုံးပြီးတော့ပိုင်းလို့ရတယ်လို့ပြောတာเนาะ okay GUI နဲ့ command တွေကကွာတာပေါ့เนาะ command တော့ကိုပိုင်းကျင်လို့မျိုး part primary ဘယ်နှပိုင်းထားမလဲ logical ဘယ်နှပိုင်းထားမလဲဆိုပြီးပိုင်းလို့ရတယ်အခုတော့ကျွန်တော်ဒီ disk 1ကို primary တစ်ပိုင်းနဲ့ logical နှစ်ပိုင်းပိုင်းပါဟုတ်ပြီเนาะလိုက်ကြည့်အောင်အဲ့တော့ကျွန်တော်တို့ဒီမှာ slash disk slash မှတ်လိုက်မယ်ကိုပိုင်းကျင်တဲ့အော1 list disk ဆိုတဲ့ command နဲ့ပြန်ကြည့်မယ် order ဒီမှာเคเบิ้ลเนี่ยไปคนอปอมาเคเบิ้ลเนี่ยไม่ปล่อยเนาะนึกลงอ่ะ MBR ไดจิหมดโล GPT ออกมา MBR basic ไดจิหมดโล Dynamic เนี่ย GPT ออกมาหญ้าเลยไม่ปอครับเนาะ and this this slide this one ပြီးရင်ကျွန်တော်တို့ primary ရင်ပိုင်းမယ်ဆိုတော့ create ဆိုတာ CREAT create creeper pre ပါဆိုတာ partition pre ဆိုတာ primary နောက်ခါကျရင်ကျွန်တော်အတူောက်ပဲရေးတော့ခဲ့เนาะ PR MAR creeper pre site
ဒီလိုကျွန်တော် site ကို100 k ယူလိုက်မယ်100 k ဆိုတော့မခါပိုင်းနဲ့ပဲတီးတော့ကျွန်တော် 102490 လို့ယူလိုက်မှာဘေးနားမှာကြည့်ကြလား100ပိုင်းတစ်ပိုင်းထပ်သွားပြီတလားနော် primary partition 100 k တစ်ပိုင်းထပ်သွားပြီအဲ့ကောင်ကသုံးလို့မရသေးဘူး and ever file system တွေပိုင်းမရှိသေးဘူးအဲ့တော့ကျွန်တော်ဘာလို့လဲ format ရမယ် format fr and dfr ဒီပဲအမေကို Windows 7 Windows လို့ပြလိုက်မယ်နော် Windows ကနော် Windows မှာဘာ Windows လဲဆိုတော့မထည့်တော့ Windows ဆိုရင်နာမည်ထည့်ရမယ် quit ဆိုတဲ့ command ထည့်မယ် UUICK quit မှာပြင်ဒီဘက်မှာ ground one ချက်ကြည့်လိုက် Endeavor file system နဲ့ format ရိုက်ဝင် row 1နေပြီးတော့ Endeavor file system ဖြစ်သွားပြီပေါ်ဆိုတော့ကျွန်တော်တို့သုံးလို့မရဘူး and never file system ကကျွန်တော်တို့ဘာလို့ဆိုရင်ဒီ file system သတ်မှတ်ပေးရ file system သတ်မှတ်မှာကျွန်တော်တို့သုံးလို့ရဟုတ်ပြီနော်ဒါပေမဲ့ကျွန်တော်ဒီ my computer မှာပြန်ကြည့်တဲ့အခါမှာပေါ်ဥမှာမဟုတ်ဘူးပေါ်ဆို this PC မှာပြန်ကြည့်တဲ့အခါမှာကျွန်တော်ပေါ်မှာမဟုတ်ဘူးဘာလို့လဲဆိုတော့ဒီမှာမပေါ်သေးဘာလို့လဲဆိုတော့ကျွန်တော်ဒီကောင်ကျွန်တော် try letter မပေးရဘူး ABCD ဆိုရမပေးရမပါလည်းမပါဘူးเนาะအဲပေးမယ်ဆိုရင် ASSI GN assign ဆိုရကောင်မရတာဟောမှ G လို့ပေါ်ပါတယ်လားဟောမှပေါ်လိုက်တယ်လားတရားကဲအဲ try letter အဓိကဒီ3ချောင်းပဲ create လုပ်မယ် format ရိုက်မယ် assign လုပ်အခု primary partition ဖြစ်သွားပြီဟုတ်ပြီเนาะကျွန်တော်ပြောနေ primary တစ်ပိုင်းရယ်ကျွန်တော် logical နှစ်ပိုင်းရယ်ပိုင်းနေတယ်နော် create bar log တမ်းမရဘူးတွေ့လား logical ပိုင်းကျင်နေဆိုရင်ကျွန်တော်အရင်ဆုံးဘာပိုင်းမှရမယ်ဆိုရင်ね extended partition ရင်ပိုင်းရမယ်အဲ့တော့ကျွန်တော်ဒီ399ကိုကျွန်တော် extended ယူမှာပေါ့နော်အဲ့တော့ create bar ehd end extended site ထည့်ရင်တော့ကျွန်တော်လိုချင်လောက်ပဲဖြစ်မယ် site မထည့်ဘူးဆိုရင်ကျန်တဲ့ဒီ n allocated တွေကိုအကုန်ယူပါမယ်ကျွန်တော်က n allocated တွေကိုအကုန်ယူမှာမလို့ size မထည့်တော့ရတယ်သူလောတယ်ဘာမှမပြတယ်ဒီမှာကျွန်တော်တို့ create bar log log ဆို logical size ဘယ်လောက်ထည့်မလဲ 100k ယူရမယ်ကျွန်တော် 102490 ဒီလား logical ဘယ်လိုလဲဆိုရင် 100k ထွက်သွားပြီဒီမှာလေးအကြောင်းလေးကသိရင်အောင်လေးက extended ထမ logical ရှိရအဲ့လိုမလို့ extended ရင်ပိုင်းရတယ်ဟုတ်ပြီနော်အဲပြီးရင်ကျွန်တော်တို့ format ရမယ် fn and dfn label data uicq headers မှာ partition တစ်ပိုင်းရတော့အနည်းဆုံးကျွန်တော်ဘာဖြစ်ရမလဲ primary partition ဖြစ်ရမယ်အဲ့လိုမှ boot file နဲ့ system file တွေနေနိုင်မှာဟုတ်ပြီနော် boot file နဲ့ system file တွေက primary partition နဲ့မှာနေမှာဒီ ASSIGN line အပေါ်တိုင်းဝီဖဲလို့လားအပေါ်ဝိုင်းနော်ပြင်ဟိုဘက်ကဒီဘက်ကလွတ်နေတဲ့ဟာကိုထပ်ပြီးတော့သွားမယ်နော်ဒီပါလော့စိုက်မထည့်တော့နော်အကုန်ယူသွားမှာformal alpha and d alpha label media wait is assign assign ဆိုတာ dry letter ပေးရ format ဆိုတာ format နဲ့ကိုရိုက်ထားတဲ့ command တွေကိုသိချင် f7 လေးကိုနှိပ်လိုက်နော် f7 လေးကိုနှိပ်လိုက်အဲဒါကိုရိုက်တဲ့ command တွေပေါ်လာလိမ့်မယ်နော်โอเค โอเค ပြီးရင်ကျွန်တော်တို့အဲရှင်းလာ โอเค အဲ့တော့ကျွန်တော်တို့ကျွန်တော်လိုချင်တဲ့ primary တစ်ပိုင်းရယ် logical နှစ်ပိုင်းရယ်ဆိုပြီးတော့ရှိသွားပြီဟုတ်ပြီနော်
Okay ပြီးရင်ကျွန်တော်တို့ဘာလုပ်မလဲဆိုတော့ကျွန်တော်တို့ partition တွေကိုကျွန်တော်တို့ဖြတ်ချင်တယ်ပေါ့နော်အဲ့တော့ list တွေ list ပါပေါ့ list ပါတော့ partition တွေကြည့်အခုဆိုရင် partition နံပါတ်ပြီးရင်နောက်တစ်ခု list for list for ဆိုတော့ကျွန်တော်ဘာလဲဆိုရင်ဒီ file letter တိုင်းနဲ့ကြည့်ကြအောင်နော်ဒါတော့ partition တွေကျွန်တော်တို့ဒီ partition ကိုဖြတ်ချင်တယ်ဆိုရင်အဒီ g ကိုဖြတ်မယ်ပေါ့ g က partition ဘယ်လောက်လဲဆိုရင်list ပါလို့ရလိုက်ဒီမှာဒါကိုပဲပေါ်တယ်။ဘာလို့ဆိုတော့ဒီ this one ရဲ့ partition နဲ့မဟုတ်တော့ဒီနှစ်သုံး၄ခုရှိမယ်နော်။ list တွေ plus this 0 this ပါဆိုရင်ဒီနှစ်သုံးပဲရှိတယ်။ဒါကြောင့် 0 ရဲ့ partition plus this 1 this ပါဆိုရင်ဒါဆိုရင်this one လို့ခေါ်တယ် federal headers ရဲ့ partition အဲကျွန်တော်တို့ကဒီ g ကိုဖြတ်ချင်တယ်ပေါ့နော်အဲ့ဒါကဒီမှာဒါဖြတ်တယ်ဟုတ်ပြီနော်အဲဆိုရင် delete ပါ1 ဩ select မှတ်မှတ်လေးနော် select ရင်မှာ select ပါ1ဒီမှာ del ပါလို့နော်မအောင်မပြတ်သွားလို့ကြည့်ပြတ်သွားပြီဟုတ်ပြီနော်အဲဆိုရင်စလမ်းမှတ်ပြီးမှကိုဖြတ်ဗောလုံးကိုဖြတ်လို့မရအောင်နော်ဗောလုံးကကြည့်အောင်ပါအဲ့တော့ကျွန်တော်တို့ဒီ logical ဒီနောက်ဆုံးပိုင်းကိုဖြတ်ချင်တယ်ဆိုလဲကျွန်တော်တို့ slash bar logical နောက်ဆုံးပိုင်း3တွေနော်3တေချာလားမတေချာလား list bar comment နဲ့ပြန်ကြည့်တေချာ white ဆိုရင် then bar ဆိုပြီးတော့ဖြတ်လိုက်အပါတီရှင်းရ data တွေကုန်ကုန် white ပြတ်သွားရင် handle ကြီးတစ်ခုလုံးကိုကလင်းချင်တယ်ဆိုရင်ကျွန်တော်တို့ဖြတ်ချင်တယ်ဆိုရင်list the select this one g and clean ဆိုတဲ့ command တော့မှာ clean ဆိုတဲ့ header ကြီးတစ်ခုလုံးကိုပြတ်သွားတယ်ပြီအောင်မရှိတော့ဟုတ်ပြီနော် clean ကလုံးဝ undefined နားရဲ့ဟာဟုတ်ပြီနော်အဲ့တော့ဒီ command တွေကိုကျွန်တော်တို့ဘယ်ချိန်မှာသုံးလဲဆိုရင်ကျွန်တော်တို့ဒီကလင်းကိုတော့ကျွန်တော်တို့လုံးဝ head disk ကိုကျွန်တော်တို့လုံးဝအစ်စ်ကပြန်ပြီးတော့ပို့ partition ပိုင်းနေတယ်ဆိုရင်ကျွန်တော်ဘာလုပ်လဲဆိုရင်ကလင်း command ကိုတုံးတယ်ပေါ့နော် slash del ပါလို့ပါတော့ကျွန်တော်တို့ delete လုပ်ချင်တဲ့ခါကျရင်ကျွန်တော်တို့တုံးတယ်ပေါ့အဲ့လိုမျိုးလုပ်လို့ရရပေါ့နော်အဲ့တော့ခုနကကျွန်တော် primary တစ်ပိုင်းပိုင်းပြီးတော့ logical နှစ်ပိုင်းပိုင်းရတာဘာလို့ဆိုပုံမှန်တိုင်း GUI နဲ့သွားမယ်ဆိုရင်ကျွန်တော်တို့ primary သုံးပိုင်းပြီးမှ logical ပိုင်းလိုက်အခုကတော့ကျွန်တော်တို့ primary သုံးပိုင်းထိယူရမလို့ primary တစ်ပိုင်းနဲ့ကျွန်တော်ဘာဖြစ်လဲဆိုရင်ကျွန်တော် logical ဘိုင်းနဲ့ထပ်ပြီးတော့ဘိုင်းလို့ရတယ်ကျွန်တော်ပြောတာဟုတ်ပြီနော်ဒါကတော့ကျွန်တော်တို့ဒီမှာဒီဟို command line နဲ့ပတ်သက်တယ် command line နဲ့ဒါဟိုလောက်တာပေါ့နော်ဟို disk management လောက်တဲ့သင်ခန်းစာဖြစ်ပါတယ်အဲ့တော့အရင်ဆုံးကိုရီးယားဒါအရင်ဆုံးကျွန်တော်တို့ဘယ်လိုပြောမလဲဒါကျွန်တော် virtual head disk မှာစောက်ပြီးတော့လောက်တာဖြစ်ပါတယ်နော်တကယ်ဆိုရင်ကျွန်တော်တို့ကဒီ head disk ကိုပေါ့နော်စိတ်ကြိုက်ပိုင်းကျင်တယ်ဆိုရင်တော့လုံးဝကြီး head disk ကအလွတ်ဖြစ်နေမှာဖြစ်မယ်အခုလက်ရှိ data ရှိနေတဲ့ head disk တွေကိုသွားလုံးမယ်ဆိုရင်တော့အဆင်မပြေဘူး data ကြီးပြတ်သွားနိုင်တယ်ဟုတ်ပြီနော်အဲ့တော့ကိုကဒီသင်ခန်းစာနဲ့ပတ်သက်ပြီးလေ့လာကျင်တယ်ဆိုရင်ကိုကိုလောက်ကျင်တယ်ဆိုရင်အရင်ကကိုယ့်ရဲ့ set ထဲမှာ virtual head disk တစ်ခုအရင်စောက်ပါအဲ့ဒီ virtual head disk စောက်ပြီးတော့မိမမိမိစိတ်ကြိုက်ပိုင်းကြည့်ပါဟုတ်ပြီနော်မိမမိမိစိတ်ကြိုက်ပိုင်းကြည့်ပါအဲ့တော့ဒီသင်ခန်းစာရဲ့အောက်မှာကျွန်တော်အင်္ဂါလေးတွေထည့်ပေးသားပါမယ်နော်အဲအင်္ဂါလေးတွေကိုနည်းနည်း live လုပ်ကြည့်ပါကျွန်တော်ပြောပြတဲ့အတိုင်းဒီ primary ဘယ်နှပိုင်း logical ဘယ်နှပိုင်းလုပ်လို့ရလားမရလားဆိုတာ live ပြီးတော့လုပ်ကြည့်ပါဟုတ်ပြီနော် okay အဲ့ဒါကိုလည်းပမာလုပ်မယ်ဆိုရင် virtual head disk မှာပဲလုပ်ကြည့်ပါ okay အားလုံးကျေးဇူးတင်ပါတယ်ပါနောက်တင်ပိုင်းတော့မှကျွန်တော်ထပ်ပြီးတွေ့ရအောင်နော်I'm saying I'm afraid